ဘာလို့နေရတဲ့ငယ်ချင်းတေးတေးစားနေရလားဆောင်းဒူရင်းနာချင်းတွေတေးတေးစားရမြတ်တော့ကလေးတို့ချင်းဝင်ချွန်ပြေတော့ကဖြစ်ကြလေအားကြောင့်မစားတော့ဘူးအော်ဟုတ်လားဘယ်ရှောဝမ်ပြတ်တာကမိုးရတယ်မှာဖြစ်နေကြပဲလေအရင်ချင်းမှမထင်ပါဘူးဝင်ရှောဝမ်ပြတ်တကူရဖြစ်နေတာပဲမြန်မာနိုင်ငံမှာနေစင်းနေတဲ့ဖြစ်နေကြတာပဲ ဒါမဲ့အဲ့လိုဖြစ်တဲ့အခုခန္ဓာရောအားနေသွားရလေအဲ့ဆိုရင်တော့ကိုဗစ်ရောဂါကိုဝင်နိုင်တယ်ဆိုရင်အဲ့လိုမဖြစ်အောင်ငါတို့ဘယ်လိုကာကွယ်ရမှာလဲဒုက္ခဖြစ်စေနေတာကာကွယ်ဖို့အတွက်ချင်းတွေပေါအောင်ပေါင်းဝေးချင်တန်းစင်ဖို့လိုမယ်ယောဂါကိုဝင်ရောက်ဖို့မလိုဘူးအာခန္ဓာကိုခရုတ်ဆိုင်ပြီးကျန်းမာအမြင့်ထိုင်ရမယ်ခုခံအားကောင်းအောင်လဲနေထိုင်ရမယ်